ကဲအားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာကတော့အကြောင်းသူကျောင်းသားတွေကိုဒီ Microsoft Office ဝဲထင်းမှာပေါ့နော် Microsoft Office ဝဲ2016ထင်းမှာ A to Z သင်ခန်းစာလေးကိုရှင်းပြပေးခြင်းပါတယ်နော်ကျေးဇူးတင်ပါတယ်ကျွန်တော်တို့တွင်အရင်ဆုံးဒီနေရာမှာဇာတ်ကွက်လေးတွေဆွဲပါမယ်။ Insert Table Table မှာနေပြီးတော့ဒီ Table ကိုဇာတ်ဆွဲလိုက်ပါမယ်။နော်။ဇာတ်ဆွဲလိုက်ပြီးတော့ဒီဇာတ်ကွက်လေးတွေကို copy copy ပေါ်ထားတယ်လို့ရတယ် copy ပေါ်ထား။ပြီးတော့ Enter ခေါင်း Enter copy တော့ paste လိုက်ပါနော်။ paste ဒါကနောက်ထပ်ဇာတ်ကွက်လေးတွေရလာတယ်။သမောဒီနေရာမှာအပေါင်းလက္ခဏာလေးပေါ်လို့ရှိရင်အပေါင်းလေးကိုနှဲ့လိုက်လို့ရှိရင်ဒီကရလာမယ်။အဲ့ဆိုရင်အဲ့ဒီနေရာတွေမှာဒီပြီးရင် M GH GH 2 R ES U I O B A B B F D X ဒါဆိုရင်အခုကျွန်တော်တို့ရွေးချင်တဲ့လူမျိုးနံပါတ်တွေကိုရေးလိုက်တယ်အဲ A B C D ကိုပြောင်းပြန်ရေးတာတော့ပောက်ခရရေးတာတော့ပါလို့တခုခုရေးလိုက်တယ်အဲ့ဒါကိုကျွန်တော်တို့အစင်လိုက်လို့ရှင်းတာလေအစင်လိုက်လို့ရှင်းတဲ့ A B C D E F G H အဲ့လိုမျိုးလို့ရှင်းတဲ့အခါကျတော့home table တော့တယ် home table အနေပြီးတော့ဒီနေရာမှာ A to Z ဆိုတာရှိတာပေါ့နော် so arrange this la current selection in alphabetic or numeric order A to Z နဲ့လိုက်လို့ရှိရင်ဒီနေရာမှာ colon text ရှိတယ် number ရှိတယ် date ရှိတယ်text ရှိတယ် number ရှိတယ် date ရှိတယ်အဲ့ဒါလေးတွေကို using paragraph နော်ဒါဆိုရင် okay နေပြီ header row no header row โอเคနဲ့လာတယ်ဒါဆိုရင်အဲ့မှာ A မရှိဘူးဆိုတော့ B ဆိုရင် B B C C မရှိတော့ C မရှိတော့ဒီ A R G ဥမာဒီနေရာမှာ A လို့သာရိုက်ခင်းမယ်ဆိုရင်တော့ A ဖြစ်မှာပေါ့နော် A B C D E F G အဲ့လိုမျိုးသွားမယ်ပြီးရင်နောက်ထပ်တစ်ခုကကျွန်တော်တို့ကဒီနာမဘာတွေလုပ်လို့ရသေးလဲဆိုတော့သူ့ကိုဖြတ်လိုက်တယ်ဖြတ်လိုက်မှသူ့ကို1 2 3ไดดาเปาะนะอันนี้မျိုးတွေဆင်တော့သူ့ဆလတ်မှတ်မယ်သူ့ဆလတ်မှတ်တဲ့ခါကျတော့အပေါ်ကနေတောင်းပေါ့နော်အောက်ကိုဒီလိုမျိုးမျာဒေါင်းအရိုမျာလေးပေါ်လို့ရှင်အောက်တစ်ချက်ရှာရှာပြီးတော့ဒီနေရာမှာအဲ့မှာ number ဆိုတာရှိသူကစာကိုရေးတဲ့ခါကျတော့ number ရေးတဲ့ခါကျတော့ number ပေါ့နော်နံပါတ်လေးဆိုရင်ဒီကနေသူကပေါ်ပေးတယ်။အာ0 1 2 3 4 5အဲအဲ့ဒီမျိုးအစင်လိုက်စင်လိုက်စင်လိုက်6စင်နဲ့6နှလုံးပေါ့နော်ပြီးမှ10ပေါ့တကယ်ခွန်ပါခင်းမယ်ဆိုရင်ဒီနေရာမှာခွန်ကိုရိုက်ထားရိုက်ထည့်ထားခင်းမယ်ဆိုရင်တော့သူကခွန်10ဆိုပြီးတော့ရလာမှာပေါ့နော်အဲ့ဆိုရင်ဒီနေရာမှာနံပါတ်လား text လားအဲ့ဆိုရင်နံပါတ်ကိုရွေးနော်နံပါတ်ဆိုရင်နံပါတ်ရွေးခွန်10ပေါ့နော်ဒါဆိုရင်ဒီလိုမျိုးလေးစီလို့ရမယ်။အဲ A to Z နော် sorting လုပ်တယ်လို့ခေါ်တယ် sorting မှာA to Z ရဲ့နောက်ပြီးတော့ A B C D ရဲ့နောက်ပြီးတော့ဘာတွေလုပ်လို့ရလဲဆိုတော့1 2 3 4အဲ့ဒါလေးတွေရောအစင်လိုက်လုပ်လို့ရတယ်။နောက်ထပ်တစ်ခုကဘာတွေလုပ်လို့ရလဲဆိုတော့ date လုပ်လို့ရတယ်။ then delete လုပ်လိုက်ပါမယ်။ဒီနေရာမှာ date က26ဒုညာကောနဲ့ဒုညာနဲ့ဆက်နောက်ပြီးတော့ဒီနေရာမှာ23ဒုညာကောနဲ့ဒုညာနဲ့ဆက်အဲ့ဒီမျိုးတွေဆင်ကြာ23 20ဒီနေရာမှာ25ဒုညာကောနဲ့ဒုညာနဲ့ဆက်နောက်ပြီးတော့ဒီနေရာမှာ26 26ဒုညာကောနဲ့ဒုညာနဲ့ဆက်နော်နောက်ပြီးတော့ဒီနေရာမှာသောအနစနာကိုဒညာခွန်နဲ့ဒညာနှစ်ဆယ်အဲ့မျိုးဆင်အဲ့ဒါလေးတွေကိုအစင်လိုက်လို့ရှင်လဲဆင်တော့ဒ
ဒီအပေါ်မှာ down arrow ပေါ်လို့ရှိရင် slash မှာလိုက်ပြီးတော့ down arrow ဒီစမ်းမှာလိုက်နေပြီးတော့ရနေရရှင်တော့ home tier က8 to 0ကိုနှိပ်လိုက်နှိပ်လိုက်ပြီးတော့ဒီနေရာမှာကြတော့ပါရွေးဒိတ်ရွေးဒိတ်ကိုရွေးပြီးတော့ okay next နောက်ဆုံးအရင်ဆုံး session ပြီးတော့22 ပြီးရင်23ရက်26ရက်29ရက်ဆိုပြီးတော့သူကသူဒိတ်လေးတွေနောက်ပြီးတော့ ABCD အစင်လိုက်ရနောက်ပြီးတော့ number 3-5အစင်လိုက်ရလို့မျိုးအစင်လိုက်လုပ်ကျင်တယ်ဆိုရင်တော့ဒီနေ့စနေအတိုင်းနဲ့ 8 to 0ဖြစ်မှာလို့လို့ရပါတယ်အဲ sorting ပေါ့နော် sorting လို့တမရမှာပေါ့နော် sorting လုပ်လို့ရပါတယ်နော် 8 to 0လုပ်လို့ရပါတယ် 8 to 0လို့လည်းခေါ်တယ်နောက် 3-5-6 တို့တို့အစင်လိုက်စီရင်တယ်ဆိုလည်းဒီတိုင်းစီတယ်နောက် date ပေါ့နော် date season ဆိုတဲ့ဒီတိုင်းစီလို့ရတယ်ဒါဆိုရင် A to Z ကိုသုံးရမယ်လို့ထင်ပါတယ်ကျောင်းသူကျောင်းသားလေးတွေ A to Z ဆိုတာဘာလဲဆိုတော့ sorting လုပ်တာကိုခေါ်ပါတယ် sorting အစင်လိုက်စီတာပေါ့နော် sorting လုပ်တဲ့လို့ခေါ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်အဲဒီဗီဒီယိုတင်ခင်တာဖန်လေးကကျောင်းသူကျောင်းသားလေးတွေအတွက်အဆင်ပြေတယ်ဆိုရင် Microsoft ကိုလေ့လာနေရချင်းအထောက်ကူပြုပေးတယ်ဆိုရင်တော့ like comment and share မျှော်လင့်ကျွန်တော်ရဲ့ Facebook page မှာအားပေးပါအောင်လို့တောင်းဆိုပါတယ်ကျေးဇူးတင်ပါတယ်